ဘုရားသခင်၌ချစ်လာသောဘုရားရဲ့သားသမီးပေါင်းတို့အိယာကထားတဲ့အချိန်မှာဘုရားကျောင်းကိုသွားရမယ်ဆိုတဲ့တန်တိတ်ချက်နဲ့ဘုရားကျောင်းကိုရောက်ရှိလာတဲ့အတွက်သင်တို့အားလုံးကိုဘုရားသခင်ကောင်းချီးပေးမှာဖြစ်ပါတယ်သင်တို့ရဲ့ရည်ရွယ်ချက်များကိုလည်းပဲဘုရားသခင်ဖြည့်ဆည်းပေးမယ်လို့ဘုန်းကြီးယုံကြည်ပါတယ်ဒီနေ့ကျမ်းစာတော်မြတ်ကိုဘုန်းကြီးတို့ကြည့်တဲ့အခါမှာပရောဖက်အမျိုးသမီးအာနာသူမဟာမိုးဆိုးမဘဝနဲ့အသက်80ကျော်ဘုရားရဲ့အမှုတော်ကိုထမ်းဆောင်ခဲ့တယ်ယေရုရှလင်ဗိမာန်တော်ကြီးမှာဘုရားရဲ့အမှုအောက်ခြေသိမ်းလုပ်မှန်သမျှကိုပြုလုပ်ပြီးဘုရားကိုစက္ကပ်ခဲ့ပါတယ်သူရလိုက်တဲ့ဆုလက်ကဘာလဲဆိုရင်ယေရုရှလင်ဗိမာန်တော်ကြီးကိုကလေးတွေများကြီးလာရောက်ပူဇော်အနံ့ကြတော်လဲဘယ်ကလေးကတော့ဖြစ်သခင်ခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုမသိကြပါဘူးဒါပေမဲ့ဒီပရောဖက်မျိုးသမီးအာနာရဲ့ပေးဆက်ခြင်းဆုတောင်းခြင်းဝါရှောင်ချိုးချံခြင်းတွေအားဖြင့်သူမဟာခရစ်တော်ဘယ်သူလဲဆိုတဲ့အရာကိုသိရှိပြီးအများသူငါကိုလည်းပဲပြောနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ဒီနေရာမှာကျွန်ုပ်တို့တွေအားလုံးကိုခွန်အားပေးနေခြင်းဟာတခါတလေကျွန်ုပ်တို့တွေဘုရားကျောင်းတွေမှာလာပြီးတော့ဆက်ကပ်ကြပါတယ်ပြမန်းပါတယ်အချိန်တွေကုန်ပါတယ်အဲ့ဒီတော့သင်တို့ရဲ့ပြမန်းမှုတွေအချိန်တွေကုန်မှုတွေကိုဘုရားသခင်ကအချင်းဤသက်သက်မပေးပါဘုရားကျောင်းတော်ကြီးမှာလှုပ်လှုပ်ဆောင်နေတဲ့သူတွေဥပမာဘုန်းကြီးတွေလည်းပဲပါကောင်းပါမှာပေါ့ဘုရားတွေ့ပေးဆက်သမျှမှန်သမျှဟာပေးဆက်မှုမှန်သမျှဟာဘယ်သောအခါမှအချင်းဤမဖြစ်ဘူးအချင်းဤဖြစ်စေတဲ့အကြောင်းရင်းဟာကိုယ်ကညီးတွားပြီးတော့အများသိအောင်ကြွားဝါပြီးတော့လုံနေမှသာလျင်အချင်းဤဖြစ်မှာဖြစ်တယ်ဘုရားအတွက်ဘုရားကျောင်းအတွက်ကျွန်ုပ်တို့တွေပေးဆက်ခြင်းဒီຢာတွေအားလုံးဟာကြွားဝါစရာမလိုဘူးဘုရားသခင်ကကျွန်ုပ်တို့တွေကိုဇာတဲ့တဖို့ကျေးဇူးတော်တွေပေးတယ်ဆိုတဲ့ယုံကြည်ခြင်းခိုင်ခိုင်မာမာနဲ့ပေးဆက်ဖို့ကျွန်ုပ်တို့တွေပြင်ဆင်ရမှာဖြစ်တယ်တခါတလေကျောင်းတော်ကြီးမှာလာပြီးတော့လှုပ်လှုပ်ကြတယ်ဟိုလူကတော့ဖြစ်မလာဘူးဒီလူကတော့ဖြစ်မလာဘူးဆိုပြီးတော့ညီးတွားနေမဲ့အစားကျွန်ုပ်တို့တွေပေးဆက်တဲ့အရာတွေကိုဘုရားသခင်ကအမြဲတမ်းရေးမှတ်တော်မူတယ်ဘုရားသခင်ကကျွန်ုပ်တို့တွေကိုကျေးဇူးတော်တွေပေးတယ်ဆိုတဲ့စိတ်သဘောမနှောနဲ့ကျွန်ုပ်တို့တွေပေးဆက်ရမှာဖြစ်ပါတယ်ငါကအကြီးလေငါပဲပေးဆက်နေရတယ်ကျန်တဲ့သူတွေဘာမှလဲသင်တို့ရဲ့ပေးဆက်မှုဟာအခြေအနေသက်သက်မဖြစ်ပါဘူးဒုတိယတစ်ခုအနေနဲ့ပရောဖက်မျိုးသမီးအာနာကျွန်ုပ်တို့တွေကိုသင်ပေးတဲ့အရာဟာ perseverance ဇွဲရှိဖို့ပဲဖြစ်ပါတယ်ဆုတောင်းခြင်းမှာဇွဲရှိဖို့ patient စိတ်ရှည်ဖို့ကျွန်တော်တို့ကသိပြီးတော့စိတ်မရှိတော့ငါတို့ဆုတောင်းတာရပါမလားဆိုတဲ့တန်တရားကပါသေးတယ်ဇွဲလည်းမရှိတော့ကဲတခါတလေမှာမိသားစုမှာပြဿနာတွေဖြစ်တယ်ခက်ခဲတွေဖြစ်တယ်ဘုန်းကြီးကပထမအဆုံးမေးခြင်းမိသားစုတွေအတူတကွဆုတောင်းကြသလားမိဘတွေကမိသားစုတွေအတူတကွဆုတောင်းဖို့အတွက်တွန်းအားပေးသလားဆိုတော့အတူတကွမဆုတောင်းတဲ့မိသားစုပြိုကွဲတယ်ဆိုတာကသိပြီးတော့မဆန်းပါဘူးသိပြီးတော့မဆန်းပါဘူးဒါကြောင့်ဘုရားသခင်၌ချစ်လာစွာသောဘုရားရဲ့သားသမီးပေါင်းတို့ဒီနေ့ကျွန်ုပ်တို့တွေဘုရားသခင်ကိုပေးဆက်ခြင်းဘယ်သောအခါမှအချင်းဤမဖြစ်ဘူးဆိုတဲ့ຢာကိုသိရှိနားလည်ဖို့နဲ့မိမိတို့ဆုတောင်းတဲ့အခါမှာဇွဲရှိဖို့စိတ်ရှည်ဖို့နဲ့ယုံကြည်ခြင်းအပြည့်အဝနဲ့ဆုတောင်းမယ်ဆိုရင်သင်တို့ရဲ့ဆုတောင်းတဲ့ကိုဘုရားသခင်နားညောင်းမယ်ဘယ်ချိန်မှဘလို့နားညောင်းမလဲဆိုတဲ့ຢာတော့မသိဘူး
ရင်ဝကာဒီနဲ့ထုတ်ဘူးတယ်တပတ်ကိုတနာရီကိုရောမြတ်ဖူးရမယ်စေပြီးလေးဆေးရမယ်ဆိုပြီးတော့ထုတ်ဘူးတယ်ငါတို့ရဲ့နိုင်ငံငြိမ်းချမ်းရေးရရှိဖို့ပေါ့လေအဲ့ဒီနိုင်ငံငြိမ်းချမ်းလားမငြိမ်းချမ်းလားတော့ဘုန်းကြီးကမသိဘူးကိုယ်ဆူတောင်းပေးပါလို့ပြောတဲ့အခါမှာကိုဆူတောင်းပေးပါမယ်ဆိုပြီးတော့ခရီးထားတဲ့ပုံမှာသစ္စာရှိရဲ့လားဒီຢာတွေကိုကျွန်ုပ်တို့တွေပြန်လဲသုံးသပ်ရမှာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်၌ချစ်လာစွာသောဘုရားရဲ့သားသမီးပေါင်းတို့ဘဝမှာငြိမ်းချမ်းခြင်းနဲ့ဆိုရင်ဆူတောင်းပါ Pray with love pray with action can change everything လွတ်တဲ့ကျေးဇူးတော်တွေကိုယနေ့မြတ်စွာတရားတော်မြတ်မှာတောင်းခံကြပါဘုရားသခင်ကျွန်ုပ်တို့တူးစီကိုကျေဝစွာကောင်းချီးပေးပါစေ